အဲကျွန်တော်တို့ပြခဲ့ပြီဒီသင်ကြားစာတော့အဂျူလာအတွက် database ဆောက်ခဲ့ပြီးပြီဒီတစ်ခါအဲ့ဒီ database ကို user name နဲ့အသုံးပြုမယ်ဆိုတဲ့ user account တစ်ခုဆောက်เนาะအဲတော့ပြေးပြီမိုင်ယာမရဲ့ menu bar ထဲမှာ user တဲ့ဝင်လိုက်မယ် of user okay เนาะအဲ user အစ်တစ်ထက်မှာဖြစ်တဲ့အတွက်အဲကျွန်တော်တို့က new ကို add user ကိုထည့်လိုက်မယ်เนาะ add user ကိုထည့်လိုက်မယ်နာမည်ဒါ user နာမည်ပြီးတော့မယ် user နာမည်ကို AID ဒီအမှန်လေးဂျူမလာ user ဟုတ်ပြီနော်အဲဒီနေရာမှာ host ကတော့ local host ဟုတ်နော် password ပေးမယ်ဟုတ်ပြီနော်ဒီမှာ database အတွက် database for user လဲကျွန်တော်တို့အမှန်ကြီးစ်ထည့်ပေးလိုက်ပါနဲ့နော်ပြီးရင်အောက်မှာ groupe privilege မှာလည်းတို့ရောအကောင့်တော့ manage ချစ်ပေးလိုက်မယ် chat all ဒါဆိုအကောင့်မှန်ချစ်တွေဝင်သွားပြီเนาะပြီးရင်တော့ go ကိုနေလိုက်မယ် order မှာ you have add a new user ဆိုပြီးတော့ဒီမှာ aid jumla user assign local host ဆိုပြီးဒီမှာပေါ်လာဟုတ်ပြီเนาะအ user ထဲမှာကြည့်လိုက်ပြီဆိုလေဒီမှာ aid jumla user local host yes ဆိုပြီးဒီမှာ list ထဲမှာပေါ်လာ ဒါဆိုရင်တို့ရောဟာဗစ်နာမည်သတ်မှတ်ခဲ့ပြီပြီဒါဗစ် name ဟာဗစ် user ဟာဗစ် user ကိုလည်းသတ်မှတ်ခဲ့ပြီပြီ ait joomla user ဟောဒါဗစ် password password ကိုလည်းသတ်မှတ်ပြီခဲ့ပြီကြယ်ဒီသုံးချက်ကိုကျွန်တော်တို့လုတ်ခဲ့တယ်ဆိုရင်ပြီးတော့ host လည်းသတ်မှတ်ခဲ့တယ်ဆိုရင်တို့ဟောတော့ပြည့်စုံနေစာမှာ joomla ကို install လုပ်လို့ရပါပြီဟုတ်ပြီနော်